င်္ဂလာပါရှင်စကိုင်းဒန်ကမ္ဘူမြိုနယ်မှာအယတအစုလိုက်အပြုံလိုက်တေဆုံခဲ့ရတဲ့လေစောင်းတိုက်ခိုက်မှုဟာဒုတို့လက်ချက်ဖြစ်တယ်လို့သက်ရောက်စီတက်ကထုတ်ဖော်ပြောကြားပါဗျ။ရှမ်ပီမြောက်ပိုင်းလာရှုံမြို့ကဘုံပေါက်ကွဲမှုမှာလူကူဦးတေဆုံခဲ့ပါဗျ။ဖေဒရီကိုအခြေခံပြီးကိုပိုင်ပြတန်းခွင့်အပြေဝရှိတဲ့အုပ်ချုပ်ရေးစနစ်မျိုးကိုတော်လိုင်းရေးကာလအတွင်းကီနီပီနယ်မှာဂျင့်၃နိုင်အောင်လှုပ်ဆောင်သွားမယ်လို့ကီနီပီနယ်အတိုင်းပင်ခံကောင်စီ KSCC ကပြောဆိုလိုက်ပါတယ်။ စကိုင်းနံကမ္ဘလူမျိုးနဲ့ဗဇီကြီးရွာကိုစကောက်စီတက်ကလေချောင်းကနေဘုံကျဲတက်ခတ်ခဲတာကြောင့်ကလေးငယ်တွေအပောင်းအအယတားတွေအဆုလိုက်အပြုံလိုက်တည်ဆုံခဲ့ကဗန်ယာယရှိတူတွေလည်းအများအပြားရှိနေတာနဲ့ပသက်ပြီးစကောက်စီတက်ကအညူကြီးယုံးကိုတိုက်ခိုက်တာလို့ပြောလိုက်ပါတယ်အပိလာဆက်တယင်းနေ့မှာပီတူလုံချုံရဲ့အပွတ် ပလပာရုံးဖွင့်ပွဲကျင်းပနေတဲ့ချိန်လေရင်ကနေပုံကျဲခဲတာဖြစ်ပြီးစကောက်စီတကကတော့အန်ယူဂျီယုံးကိုတိုက်ခိုက်တာလို့အပီလာဆယ်နဲ့ရည်နေထုတ်နိုင်ငံပိုင်တည်င်းစာရီကနေဝန်ခံလိုက်ပါရယ်။ဘုံကျဲခံရမှုကြောင့်တေဆုံ draw တဲ့အလောင်းတွေကိုကောက်ပြီးမိတ္တူမှုတွေလုံနေချင်းစကောက်စီတကလေချောင်းကနေထတ်မှန်လိုက်ရောက်ဘုံကျဲခဲတာကြောင့်လဲတေဆုံထိခိုက်တန်ရာရရှိမှုပဲထတ်ရှိနေခဲ့တယ်လို့မြေပြင်တည်င်းအရေးမြင့်တွေကပြောပါရယ်။ ဧပြီလ13ရက်နေ့နောက်ဆုံးအချိန်နဲ့အရတည်ဆုံသူတရားကျော်ရှိသွားပြီးတည်ဆုံမှုတွေကဗဇီကြီးရွာရွာတရားရွာလေးတွင်စင်ရွာမင်းစတော်ရွာမလဲရွာနဲ့ထနောင်းကန်ကြီးရွာတွေကဒိတာခန့်ရွာသားတွေဖြစ်ကြတယ်လို့မြပြည်တစ်တိုင်းအင်ျင်းမြည့်ရဲ့မျိုးပြချဲ့အရာသိရပါဗဇီကြီးရွာကိုလေချောင်းကတိုက်ခတ်ခဲ့တာကြောင့်ကလေးအယောက်30ကျော်အပဝင်းအ ਨੇ စုံလူတရားကျော်တည်ဆုံခဲ့ရတာကြောင့်ဥယောပတမက ပြင်တဲဂျာမနီနဲ့နော်ဝေးနိုင်ငံတွေကစစ်ကောင်စီတပ်ကိုပြင်းပြင်းထန်ထန်ရှုံချကြပြီးတာဝန်ရှိသူတွေကိုအရေးယူတော့ဖို့တောင်းဆိုထားပါတယ်။ဒါအပြင်ပစိစီးကြီးရွာကပြည်သူတွေအစုလိုက်အပြုံလိုက်တေးဆုံးခဲ့ရတာနဲ့ပသက်ပြီးအာဆီယံနိုင်ငံတွေကပြင်းပြင်းထန်ထန်ပြစ်တင်ရှုံချကြောင်းအာဆီယံဥက္ကဋ္ဌအင်ဒိုနီးရှားနိုင်ငံကထုတ်ပြန်ကြညာလိုက်ပါတယ်။အရတားပြည်သူတွေကိုအင်အားတုံးတိုက်ခိုက်မှုအပါအဝင်အကြမ်းဖက်တိုက်ခိုက်မှုအလုံးကို ချက်ချင်းရပ်တန့်ဖို့လိုအပ်ကြောင်းနဲ့အကြမ်းဖက်တိုက်ခိုက်မှုတွေကိုရပ်တန့်နိုင်မှာပဲမြန်မာနိုင်ငံမှာရေရှိတိတတ်နဲ့ငင်းချင်းရေးရအောင်အလုံးပေါဝင်တဲ့ဆွေးနွေးပွဲတွေလုပ်နိုင်တဲ့အခြေအနေရောက်လာမှာဖြစ်တယ်လို့အာဆီယံဥက္ကဋ္ဌရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာဘုံပောက်ကွဲမှုဖြစ်ပွားခဲ့ရာ9ရက်တည်ဆုံးပြီး10လလောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြို့ခံတွေကပြောပါဗျ။ ဧပီလတ်သုံးရက်နေမှကြာရောက်တဲ့တကြအကျိုးနေမှာလာရှုံမြုပ်အဝေကရန်တိုင်းအောင်ဘိုဟိုမန္တန်အင်းရှိကာပါကင်မှာပောက်껜မှုဖြစ်ပွားခဲ့တာလို့မြို့ခံတယောက်ကပြောပါရယ်။ပောက်껜မှုကပြင်းထန်တဲ့အတွက်တေဆုံးတူတွေရဲ့ရုပ်အလောင်းတွေဘယ်သူပွဲဝါမတိနိုင်လောက်အောင် ကျက်စည်းတွားခဲ့တယ်လို့လာရှိုမြို့ကလူမှုကေဆယ်ရေးအတင်းတာဝန်ရှိသူတယောက်ကပြောပါတယ်အေပီလ73ရက်နေ့မနက်ပိုင်း72နာရီလောက်ကရန်တိုင်းအောင်ပိုဟိုမန်တက်အနေပောက်ကွဲခဲ့တဲ့အပြင်လာရှိုမြို့မှာဈေးနေရာမှာလည်းပောက်ကွဲမှုဖြစ်ပွားခဲ့တယ်လို့ဆိုပါတယ်ရှီကုကုဒေဒအနေတဲ့ပြည့်ကြောင်းထိုင်းနိုင်ငံဘက်ကိုထွတ်ပြေးတန်းချောင်းလာတဲ့ဒေဒခံပီတူတွေအနေနဲ့စာဝတ်နေရေးနဲ့နေရာထိုင်ခင်းအခက်အခဲကြုံတွေ့နေရတယ်လို့ဆိုပါတယ် နဝတီမြောက်ဖက်ရွှေကုတ်ကူမြို့တက်အနီးမှာပြီးခဲ့တဲ့ဧပြီလ9ရက်နေ့နဲ့6ရက်နေ့အတွင်းတော်လရေပူပေါင်းတက်နဲ့စက်ကောင်စီ nature sound တက် bgf ပူပေါင်းတက်တွေအကြားဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ထိုင်းနိုင်ငံနယ်စပ်ဖက်ခြံကိုထွက်ပြေးသိမ်းရှောင်ကြတဲ့ဒိလာခန်ဘီဒူတွေဟာနေရထိုင်ခင်းနဲ့အစာအာဟာရခက်ခဲမှုတွေနဲ့ကြုံတွေ့နေရတယ်လို့ space ရှောင်ကူညီသူတွေကပြောပါရယ်ရွှေကုတ်ကူဒေသဌိခေါတော်ဂျေးရွာကနေထိုင်းနိုင်ငံနယ်စပ်ဖက်ကူ ပြပြသိမ်းဆောင်လာတဲ့ data khan ရွာတာ9000ကြော်ရှိပြီးအဲ့ဒီရွာတာတွေကိုထိုင်အာနာပိုင်းတွေကယာယီနေရာထိုင်ခင်း5ခုစီစဉ်ထားပေးပေမဲ့လူဦးရေပုံမများလာတဲ့အတွက် data khan ရွာတာတွေအနေနဲ့နေရာထိုင်ခင်းမလုံလောက်မှုနဲ့အစားအသောက်အခက်အခဲမှုတွေကြုံတွေ့နေရတာဖြစ်တယ်လို့စပေးဆောင်ကုညီနေတဲ့ဒုတိယက KIC ကိုပြောပါ တောင်လေးပူပေါင်းတက်တဲ့စကောက်စီနေချားဆောင်တက်ဘဂျက်ပူပေါင်းတက်တို့အကြာတိုက်ပွဲကြောင့်ထိုင်းနိုင်ငံနယ်စပ်ကကိုထွက်ပြေးတိမ်းရှောင်သွားတဲ့ရွာသားတွေရှိတလို့မီတာဆုအခဲခဲကြောင့်ရွာထဲမှာတာနေထိုင်နေသေးတဲ့ဒေသခံတွေရှိနေသေးတယ်လို့လည်းစစ်မရှောင်နိုင်သူတွေရဲ့ပြောပြချက်အရသိရပါဗိုက်ပွဲကြောင့်ရေကုတ်ကူဒေတာနဲ့အနီနာကြေးဝါတွေကထိုင်းနယ်စပ်ကိုထွက်ပြေးတိမ်းရှောင်လာတဲ့ဒေသခံရွာသားတွေကစစ်ရှောင်နေရဆဲဖြစ်ပါတယ် ဒီတည်တင်းကိုကရင်တည်တင်းစင်ကပိတ်ပုတ်ထားတာဖြစ်ပါတယ်။ထိုင်းကရင်နေဆက် KMPP ထင်းချုံနေမြေရှိစပေးရှောင်စခန်းတစ်ခုမှာဆိုင်ရိတ်ခပြတ်တောက်မဲ့အရေးနဲ့ကြုံတွေ့နေရပါတယ်။ထိုင်းကရင်နေဆက်ရှိစစ်ရှောင်စခန်းတစ်ခုဖြစ်တဲ့ဒုံနူကူစစ်ရှောင်စခန်းမှာဒီလအတွက်ဆိုင်ရိတ်ခမထောက်ပံ့နိုင်တော့တာကြောင့်စပေးရှောင်တွေရိတ်ခပြက်လက်မဲ့အရေးနဲ့ရင်ဆိုင်ကြုံတွေ့လာနေရပါတယ်။ အဲ့ဒီဆက်ရှာဆခမ်းမှာလက်ရှိလူဦးရေ4000ဝန်းကျင်ရှိနေပြီးလဆိုင်စာရိတ်ခအထောက်ပံ့တွေကိုမိခိုနေရတာပါထိုင်းနိုင်ငံကနေစာရိတ်ခတွေကိုတည်ယူနေရပြီးထိုင်းအနာပိုင်တွေကတလားကြော်ကြအဲ့ဒီကာလန်းကိုလုံခြုံရေးအရာတွားလာခွေပိတ်ပင်ထားတဲ့အတွက်စပေးရှောင်တွေလိုအပ်တဲ့ရိတ်ခတွေကိုမတည်ယူနိုင်တော့တာဖြစ်ပါတယ်ပြတ်လန့်နေတယ်ဆိုတာကလည်းကျွန်တော်တို့ဒီလမ်းပန်းဆက်သွယ်ရေးပုံမှာပဲမြူတည်ရလို့ပဲပြောရတော့မှာပါလို့လည်းဆိုတော့ kelue da di kain set pio lan set pei ni ma so lo shi yin naw jao jao di ma shi ni le pi du da lo ba lo ya phi phi hu di jek kha ba lo ni ya pya mae ni tha lo ya ya nai da bo naw pi khe de free fire la atwe sik khong si ga pi khe de lan na ji ga thai nai kan atwe ja yaok khe pi ne set long chong yi a chang pya chan ne thai phat ga ka lan dui pei pi ao စပေးဆောင်တွေစိတ်ရိတ်ခမရောရှိအောင်လှုပ်ဆောင်တဲ့ဏီလန့်တမျိုးဖြစ်တယ်လို့ကီနီအမျိုးသားတူသက်ရေးပါတီ KNPP အတွင်းရေးမှူးနှင့်ဦးအောင်စန်းမြင့်ကပြောပါတယ်ကျွန်တော်တို့ကတော်လိုက်လှုပ်ကြတာပဲဆိုနေစားစခန်းတွေအတွက်ကိုပိတ်ပြီးမလဲအခက်ခဲတော့ကြုံနေဒါပေမဲ့ကျွန်တော်ရိတ်ခတွေရောက်တဲ့ဏီလန့်တော့ဏီလန့်တော့ရှာပြီးလှုပ်ရအောင်မှာပဲဘောတော့ဒါတော့ဒီမှာတော့ပိတ်ပြီးမလဲဟိုလူတို့ကတော့ငတ်နိုင်ပါဘူးလို့ကျွန်တော်တော့အလိုပဲ ပြိုကျနေလေနော်တခြား नी လာနဲ့တော့ကျွန်တော်လုံရအောင်ပေါ့ဆိုတော့ရန်သူကလာတိုက်တာတော့ကျွန်တော်တို့ကတော့အယုံပြေးလို့တော့မရဘူးပေါ့အရင်ကလုံးချုံရဲ့အရာထိုင်းအနာပိုင်းတွေဖက်ကလမ်းတွေပိတ်တာရှိပေမဲ့နပတ်အဋ္ဌတာကြမြင်ပြီးတောလာခန့်ပြောင်းလဲပြီးခဲ့ပါတယ်လက်ရှိမှာတော့စပေးဆောင်တွေဟာ닛စင်စားဖို့ဟင်းတွေကိုလေဝဲຢູ່စားတော့နေရတာကြောင့်ဆန်တွေကိုထပ်ဝယ်စားဖို့အခက်အခဲရှိနေပါတယ် မေပတိပတ်တဲ့ပတိဟုတ်ကဲ့ပပတ်တိဘလူလုံးရမန်းမသိတော့ဘူးဆန်ကလည်းနေနေပဲကြံတော့တယ်ဝယ်စားဖို့ကလည်းပစံမရှိတော့လေဘလူလုံးရမန်းကိုမသိတော့တာကားတွေလည်းလုံးဝမလာတော့ဘူးကားတွေမလာတော့ကျမတို့ကဘေနာမသွားယူစားရမှာလေအဲ့ဒီစစ်ဆောင်စခန်းမှာလဆင်စပေးဆောင်တူအအတွက်ဆန်တဘုံထောက်ပံ့ပေးပြီးလူဦးရေ2000ကျော်ရှိတဲ့ကလဆင်စပေးဆောင်အတွက်ဆန်800ဝင်းကျင်လိုအပ်ပါတယ်စပေးဆောင်တွေစားတောက်ဖို့အတွက် ကလဘေးစံစီစာစတဲ့ရိခါတွေကိုလှစင်ထောက်ပံ့ပေးခဲ့ပြီမြဲလက်ရှိမှာဘာအထောက်ပံ့မှမများရှိတော့ဘူးလို့စပေးရှောင်းတွေကဆိုကြပါတယ်ကျွန်တော်တို့ကိုဟင်းတွေထောက်ပံ့တာကမလုံလောက်တဲ့အတွေ့ကျွန်တော်တို့ကို့ဘာသာကို့ရှာစားရတယ်ကျွန်တော်တို့ငပြုပ်ဥတွေကိုသွားရှာခုတ်ရတယ်တိခေါက်တွေသွားခုတ်စားတယ်အရွက်တွေသွားခူးတယ်ပြီးတော့ချက်စားတယ်ဒီလိုနဲ့တရက်ကိုတရက်ဖြည့်ရှင်းနေရတာဗော အရိစပေရှောင်စခန်းကစပေရှောင်တွေဟာစစ်ရေးအခြေအနေကြောင့်တောင်ရလုပ်ငန်းတွေကိုမလုပ်နိုင်နိုင်ပဲအထောက်ပံ့ကူတာအတိကမီခိုနေရပြီးအခုမထောက်ပံ့နိုင်တဲ့အချိန်မှာအရင်အထောက်ပံ့ပေးထားတဲ့အထက်ကကြည်ရှိတဲ့ရေခါတွေကိုချွေတာစားတော့နေရတယ်လို့ဆိုပါရယ်ဒီတည်င်းကိုကနယဝတီတိုင်းတည်င်းဌာနကပြုတ်ထားတာဖြစ်ပါတယ်ဖက်ဒရိုအခြေခံပြီးကိုပိုင်ပြရန်ခွင့်အပြေဝါရှိတဲ့အ ोच्च ရေးစနစ်မျိုးကို ဒေါ်လရင်ကာလအတွင်းကင်နီပီမှစင့်တုံနိုင်အောင်လှုပ်ဆောင်သွားမယ်လို့ကင်နီပီအတိုင်းပင်ခံကောင်းစီ KSCC ကပြောဆိုလိုက်ပါရတယ်။ဒီအကြောင်းကိုအမေရတင်ဆက်ပေးထားပါဗျာ။ကရင်နီပီနဲ့အတွင်းအုတ်ချူရီကန်နာအပြင်တရားစီရင်ရေးနဲ့ Federal ကိုအခြေခံပြီးကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိတဲ့အုတ်ချူရီစနစ်မျိုးကိုဒီတော်လရင်ကာလအတွင်းစင့်တုံသွားနိုင်ရေးကိုလှုပ်ဆောင်နေတယ်လို့ KSCC ဥက္ကဌကပြောပါရတယ်။ ကျွန်တော်တို့ဒီလိုအုပ်ချုပ်ရေးကိုကျွန်တော်တို့လုပ်နိုင်ုံတွေမကဘူးနောက်တစ်ခုကတရားစီရင်လုပ်ငန်းတွေကိုလည်းကျွန်တော်တို့စတင်လှုပ်ဆောင်နေတာရှိပါပြီဆိုတော့ကျွန်တော်တို့အနေနဲ့ဒီလိုမျိုးပေါ့နော်ကျွန်တော်တို့အနေနဲ့ဒီအုပ်ချုပ်ရေးဥပဒေတရားစီရင်ရေးကိုကျွန်တော်တို့မကြာခင်ပါဘူးပေါ့နော်ကျွန်တော်တို့အတိတ်အရင်ညားပြီးတော့ကျွန်တော်တို့ရဲ့ fair rule ခွင့်ဆက်အရာပေါ့နော်ကျွန်တော်တို့ပြည်နယ်ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုကျွန်တော်တို့အပြေဝတ်စစ်သုံးနိုင်အောင်ကျွန်တော်ကြိုးစားဆောင်ရွက်သွားมาဖြစ်ပါတယ် ကျွန်တော်မတ်လ9ရက်နေ့က கிர ီနီပီနဲ့တိုင်မင်ငံကောင်းစီ KSCC ဖွဲ့စည်းခြင်းနှစ်နှစ်ပြည့်မြို့ကုန်တဲ့မှာ KSCC ရဲ့ဥက္ကဋ္ဌဦးအောင်စံမြင့်ကထိတ်သွင်းပြောကြားခဲ့တာဖြစ်ပါတယ် கிர ီနီပီနဲ့တိုင်မင်ငံကောင်းစီ KSCC ရဲ့အကြီးအကဲနိုင်ငံရေးဦးတီချက်၄ရက်မှာစစ်အာဏာရှင်နဲ့အာဏာရှင်ဟူသည့်ချုံရင်းရေနှစ်ထောင်ချီဖွဲ့စည်းပုံဖျက်သိမ်းပြီးအမျိုးသားတန်းတူရေးတရားမျှတရေးကိုပိုင်ပြဋ္ဌာန်းခွင့်ကိုအပြည့်အဝအာမခံချက်ပေးနိုင်တဲ့ Federation Democraticcy စနစ်ကိုအခြေခံတဲ့ဖွဲ့စည်းပုံပေါ်ပေါက်လာရေးအပြင်ปีနဲ့အတွင်းမှာကိုပိုင်ပြဋ္ဌာန်းခွင့်တွေကိုအပြည့်ဝကျင့်သုံးဖော်ဆောင်နိုင်ရေးလို့ဖြစ်တယ်လို့ပြောပါတယ်ဒီလိုမျိုးလုံဆောင်နိုင်ဖို့အတွက် KSCC အနေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG အမျိုးသားညီညွတ်ရေးအတိုင်းအမင်းအကောင်စီ NUCC ရို့နဲ့လည်းပူးပေါင်းဆောင်ရွက်မှုတွေရှိနေတယ်လို့ဆိုပါတယ် KSCC က ဘရက်ကိုအခြေခံပြီးကိုပိုင်းပြတ်ထန့်ခွဲအပြေဝရှိတဲ့အုတ်ချုပ်ရည်စနစ်မျိုးကိုတော်လိုင်းရေးကာလာအတွင်းမှာဂရနီပီနယ်မှာဂျင့်သုံးနိုင်အောင်လှုပ်ဆောင်နေပြီးအာနာသိမ့်ထားတဲ့စစ်ကောင်စီရဲ့အုတ်ချုပ်ရည်ရန်ရားတွေကအဖက်ဖက်ကပြိုလဲပျက်စီးလာနေတယ်လို့ KSCC ကပြောပါရစေ။ဆီအာနာရှီဟာတတ်တွင်းမှာဖွဲ့စည်းပုံနေပြက်ပြားနေပြီးပြက်ပြားနေတယ်ဆိုတာကိုကျွန်တော်တို့ပြည်နယ်တွင်းမှာကျွန်တော်အင်အားစုတွေနဲ့ဖြစ်တဲ့တိုက်ပွဲတွေမှာကျွန်တော်တို့အကြည့်လို့ရှိရင်မြင်နိုင်ပါတယ်။ ကျွန်တော်တို့ကုနီပြည်နယ်မှာအချမ်းပဲစစ်တပ်ကအုတ်ချုပ်ရည်ဥရိပြူရည်တရားစီရင်လုပ်ငန်းတွေကိုဘာတစ်ခုမှအာလောက်ကင်ဆောင်ရနေနေတော့တာရှိပါဘူးစစ်တပ်စခန်းတွေကိုပဲအခြေပြုလှောက်ရှားနေတာတွေပဲရှိပါတော့တယ်ကျွန်တော်တို့လက်နက်ကင်အစုအလုံးနိုင်ငံရေးအင်အားစုအလုံးနဲ့ပြည်သူလူထုတရားလုံးကအာကျွန်တော်တို့ဒီချိန်မှာဟန်ချက်ညီညီနဲ့တွန်းလန်ကြမယ်ဆိုရင်ကျွန်တော်တို့အောင်ပွဲကိုအမြန်ဆုံးရရှိမယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ် ဒါကြောင့်လက်ရှိနိုင်ငံရဲ့အခြေအနေတွေအောက်မှာသက်ဆိုင်ရာတော်လန်ရေးအင်အားစုတွေကစီလုံးညီညွတ်စွာနဲ့အာဏာရှင်စနစ်ကိုအဆုံးသတ်ဖို့အချိန်ကောင်းဖြစ်တယ်လို့လဲ KSCC ကဆိုပါတယ်။ကုရနီပြည်နဲ့တိုင်မန်ဟန်ကောင်းစီ KSCC ကိုပြီးခဲ့တဲ့၂၀၂၁ခုနှစ် ဧပြီလ9ရက်နေ့ကဂရီနီပြည်နယ်အတွင်းမှာရှိတဲ့2020ခုနှစ်ရွေးကောက်ခံကိုယ်စားလှယ်တွေတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေနိုင်ငံရေးပါတီတွေအရက်ဖက်ဖွဲ့စည်းတွေလူငင်းတဲ့အမျိုးသမီးအဖွဲ့အစည်းတွေတပ်သည့်ပညာရှင်တွေစားတဲ့အစုအဖွဲ့5စုကစုစုပေါင်းအတိုင်းမင်ငံကောင်းစီအဖွဲ့ဝင်38ယောက်နဲ့ဖွဲ့စည်းခဲ့ကြတာဖြစ်ပါတယ်။အဲဒီလိုမျိုးဖွဲ့စည်းပြေနောက် KCC ရဲ့ပထမအကြိမ်ကြီးလာကံကိုလည်း2023ခုနှစ်ဇန်နဝါရီလ19ရက်နေ့ကနေ20ရက်တိတိ ကျင်းပပြုလုပ်ခဲ့ကြပါတယ်အဲ့ဒီညီလာခံမှာတော့ဂျားကာလာအစီမံရလုပ်ငန်းလှုပ်ဆောင်ရမှာပုံမှန်ထ ිය ောက်နိုင်ဖို့အတွက်အတိုင်းအမင်းအကောင်စီအဖွဲ့ဝင်တွေကိုမဲစနစ်နဲ့ရွေးချယ်ပြီတော့ပြန်လည်ဖွဲ့စည်းခဲ့တယ်လို့ KSC ကပြောပါတယ် Assassin ကိုဖြူဖြူအားပေးနေတဲ့မိဘဗီဒီယိုပေါင်းရွှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာ Xiaomi ဖြူဖြူချက်ဖို့တိုက်တွင်းရင်ဒီ Assassin ကိုရန်နာခွင့်ပြုပါရှင်